တို့လျှောက်ခဲ့တယ်ဇဗူဒီပါလက်ရာတောင်ကျွန်းဩဘာနမိတ်မထွန်းတော်တဲ့နေ့များမှာတရွတ်ရွတ်နဲ့ကွေ့ကွေ့ကောက်ကောက်ငါတို့လျှောက်ခဲ့ကြငါတို့လျှောက်ခဲ့တယ်ရန်ငွေပူပူမိโกတလူလူအောင်တကြမင်းကြောက်ဖြာမတင်းတော်တဲ့အရက်မှာလေကွင်းနဲ့စူးခင်းတွေဖြတ်နှင်းလို့ငါတို့လျှောက်ခဲ့ကြငါတို့လျှောက်ဆဲပါနိဗ္ဗာန်ရောက်ကြောင်းခရီးလမ်းမဟုတ်လဲနေတံလေးတံမိုးတံခံလို့ငါတို့လျှောက်နေစေလျှောက်လျှောက်လျှောက်ဆက်လျှောက်ကောင်းကင်ကြီးတစ်ခုအောင်ငါတို့အသက်မပြောက်သေး၍အညာလမ်းကတမာတန်းမှာတောချုံစိမ့်ဆန်းတောင်ပြတန်းမှာလေရင်လာလာမလာလာဘုံလာကြဲကြဲမကြဲကြဲငါတို့ရှောက်နေစေငါတို့ဟာကောင်းကင်ကြီးပါကောင်းကင်ကြီးဟာငါတို့ပါမေတ္တာမှာအသွာအပြန်ရှိပေမဲ့စိတ်ကဘာမှာအလျားအနံမရှိလေတော့ငါတို့ဆက်လျှောက်ကြတရားမျှတလွတ်လပ်ခြင်းနဲ့မသွေတို့ပြေတို့မြည်ရလို့တို့တွေအကြောက်တရားကင်ကင်နဲ့နိုင်ငံတော်သချင်းဆိုနိုင်တဲ့နေ့အထိကျော်မင်းထွန်း